ကြောင့်ကိုတွေ့ကိုစိတ်ကိုစိတ်ဆိုတဲ့တရားလေးပါအရေးအဆုံးနည်းကိုပြောပါဆိုလို့ရှိရင်ကိုကိုကိုပဲပြန်ပြီးတော့တွေ့ကိုအကြောင်းကိုပြန်စမ်းစားကိုဘယ်နေရာတွေမှာညံ့နေတယ်လဲကိုဘယ်နေရာတွေမှာအာနေနေတယ်လဲကိုဘယ်နေရာတွေမှာမားတတ်တယ်လဲအဲ့ဒီလိုကိုယ့်ရဲ့အာနေချက်တွေကိုပြန်တွေးပြီးတော့ပြန်ပြင်ဆင်ဖို့ကိုကိုကိုပဲအာယုံစိုက်ပြီးတော့အလုပ်လုပ်တာအကောင်ဆုံးပဲအဲ့ဒါအန္တရာယ်ကင်းဆုံးနည်းပဲအာကုတ္တလည်းမပွားဘူးအဲ့လိုဖြစ်နေရင်ကနေကိုယ်စိတ်ထဲမှာကိုယ်စိတ်ကိုကိုပြန်ဆန်းစစ်ကြည့်တယ်စိတ်ကိုဆန်းစစ်ကြည့်တော့လွယ်လွယ်ကူကူလောဘကြီးတသလားမမောလွယ်သလားဒေါသကြီးတသလားပြီးအညိုအတေထတာတလားပြီးလို့ရှိရင်ကိုဘသာကိုအေးအေးနေတတ်တဲ့စိတ်ကိုရှိရလားတမာတိရောရှိရလားအဲ့ဒီလိုမျိုးကိုစိတ်ကိုကိုပြန်မေးပြီးတော့ကိုစိတ်ကိုကိုပြန်ကြည့်ပြီးတော့စိတ်ကမမောတတ်တဲ့စိတ်ရှိရင်ဒါဟာအန္တရာယ်ပေးတဲ့စိတ်ပဲအရာရာတိုင်းတည်းအကြောင်းပြည့်စုံမှရတတ်တယ်အကြောင်းမပြည့်စုံရင်တော့ရနိုင်မှရချင်မှရမယ်အဲ့ဒီဘောကိုစင်ချန်ထားပြီးတဲ့အခါကျတော့တိတ်မမတ်မောအောင်ထိုက်တန်တာကိုပဲကျင့်တတ်တဲ့စိတ်ရှိအောင်အဲ့ဒီလိုမျိုးကိုယ်စိတ်ကိုပြန်ဆေးရတယ်ဒေါသထွက်လာပြီဆိုအဲ့ဒီဒေါသတွေမကောင်းသောတရားပဲဒေါသကြောင့်အမှားတစ်ခုဖြစ်တော့မယ်ပရမအမှုဆုံးမျက်နှာအနေထားကစပြီးတော့အကုသိုလ်မျက်နှာဖြစ်တော်မယ်။ပြီးရင်စကလုံးတွေဟာအကုသိုလ်စကလုံးတွေပြောထွက်တော်မယ်။အကုသိုလ်စကလုံးကနေပြီးတော့မထိန်နိုင်တဲ့အခါကိုယ်ထိလက်ရောက်တွေဖြစ်လာတတ်တယ်။နောက်ဆုံးတော့စိုးကျိုးတွေပဲရတတ်တယ်။ကိုယ်စိတ်ကိုယ်ကိုပြန်ဆုံးမပြီးတော့ဖြစ်လာတဲ့ဒေါသကိုချက်ချင်းလျှော့ချနိုင်အောင်ဒေါသကိုဆေးထုတ်နိုင်အောင်ကြိုးစားနေတာအန္တရာယ်ကင်းဆုံးပဲ။ဘာမှမဟုတ်ပဲနဲ့ကိုကမာနာကြီးတက်သလားအဲ့မာနာဆိုတဲ့သဘောတရားကလည်းပဲနိဗ္ဗာန်ကိုမပို့ဘူးဒီတော့အေးချမ်းမှုကိုလည်းမဖော်ဆောင်နိုင်တဲ့မာနာအလကားပဲမာနာရှိနေလဲသိရမှာပဲဟောတနေ့သိမဲ့လူတယောက်ကမာနာကြီးနေလို့ဘာလုပ်မလဲမသိခင်လေးမှာချစ်ခင်တဲ့သူတွေနဲ့ချစ်ခင်စွာနေမယ်ကိုနဲ့ကျစ်စပါတဲ့သူတွေနဲ့အကျိုးရှိတဲ့အလုပ်တွေလုပ်မယ်။မာနာကြီးနေလို့လေဘာမှသူတစ်ပါးတဲ့တမူထူးခြားသွားတာလည်းမဟုတ်ဘူး။လူမုံများတာပဲအပတ်တန်။အဲဒါကြောင့်ကိုယ်စိတ်ကိုယ်ကိုယ်စမ်းစစ်ပြီးတော့ဒီစိတ်ကမထားသင့်ဘူးလို့ပြန်ဆေးရ။ကိုယ်စိတ်ကအမှားတွေကိုအမှန်ထင်အမှန်တွေကိုအမှားထင်တဲ့စိတ်မျိုးဖြစ်နေသလား။ဒါဆိုလို့ရှိရင်လည်းဘုဟုတ္တများစေမဲ့စာတွေဖတ်မယ်။တိကျသောအခြေအမြစ်ခိုင်လုံသောစာတွေကိုဖတ်မယ်။မှန်ကန်သောစကားတွေကိုနားထောင်မယ်။အဲ့ဒီလိုမျိုးလုပ်ရင်းဖြင့်အုံနောက်ကိုဆေးမယ်။အားတဲ့အချိန်တွေမှာဆိုလို့ရှိရင်လည်းဖျားကုံတော်ပွားပြီးတော့နေမယ်။တရားကုံတော်ပွားပြီးတော့နေမယ်။သံဃာကုံတော်ပွားပြီးတော့နေမယ်။အကျိုးရှိတဲ့ဘာသာရေးအလုပ်ကလေးတစ်ခုခုကိုတွဲပြီးတော့လုပ်နေရင်ခန္ဓာကိုယ်ကတခြားလောကီအလုပ်ကိုလုပ်နေရင်စိတ်ကအဲ့ဒီဖရားအလုပ်တရားအလုပ်ကိုရှင်တွဲပြီးတော့လှုပ်သွားခြင်းကိုကိုကိုအဲ့ဒီလိုလေ့ကျင့်ပြောထောင်နေတာအန္တရာယ်အကင်းဆုံးပဲကျန်သူလည်းမပွားတော့ဘူးကိုဘသာကိုလည်းတယောက်ထဲလည်းရေးချမ်းတယ်ဘသူအပေါ်မှာလည်းအပြစ်ပုံချစရာလည်းမလိုဘူးအပြစ်တွေလိုက်ပြောစရာလည်းမလိုတော့ဘူးအရာရာတွေမျက်စိထဲမှာအမြဲသောအရာတွေလို့သာအမြဲမြင်နေတယ်ဉာဏ်ထဲမှာလည်းမမြဲသောအရာတွေလို့ပဲမြင်နေတဲ့အခါအမတန်မှရေးချမ်းတဲ့အနေအထားကိုရလိမ့်မယ်အေးချမ်းစွာနေနိုင်တဲ့သူတွေကနေနေကြတဲ့အတွက်ကြောင့်ကိုယ်လည်းပဲအေးချမ်းအောင်နေလို့ဘာလို့မရရမှာလဲလို့အဲ့ဒီလိုစိတ်မျိုးနဲ့နေစဉ်ဘဝကိုရှင်သန်ဖြတ်သန်ပြီးတော့သွားမယ်ဆိုရင်ဒါကျင့်တတ်စရာဘဝကိုရသွားလိမ့်မယ်အဓိကကိုနေတဲ့ဘဝကိုကျင့်တတ်ဖို့လိုတာဆင်းရဲတာချမ်းသာတာနဲ့မဆိုင်ဘူးကိုအကုသိုလ်မလုပ်ဖြစ်ဘူးဒီနေ့အကုသိုလ်မဖြစ်ဘူးဆိုအရင်ကျင့်တဲ့ဘုကောင်းတဲ့နေနည်းလေးပေါ့ဒ
ဒီနေ့အကုသိုလ်မဖြစ်ဘူးဒီနေ့မပူလောင်မဲနဲ့နေ့ကိုကြော်ဖြတ်နိုင်တယ်ဒီနေ့ရင်ဆိုင်ရတဲ့အရာတွေကိုလည်းအခက်ခဲလို့ပြဿနာလို့မထင်ဘဲနဲ့တဘာဝပဲလို့ဒီလိုမျိုးသတ်မှတ်ပြီးတော့အေးအေးလေးကြော်ဖြတ်လိုက်နိုင်ပါလားလို့တနေ့ချင်းသိလိုက်မယ်ဆိုရင်အင်မတန်မှအထိပ္ပယ်ရှိသောတန်ဖိုးရှိသောဘဝကိုနေပြီးသွားဖြစ်သွားပြီနောက်နေ့လည်းဒီတိုင်းပဲနေမယ်နောက်နေ့လည်းဒီအတိုင်းပဲဖြစ်အောင်နေမယ်ကြုံကျင်တာကြုံလာပါစေတင့်တင်ညတော်သွားနှလုံးသွင်းပြီးတော့ပဲကြော်ဖြတ်မယ်အဲ့တော့ကြမ်းတမ်းနေတဲ့ရိုင်းဆိုင်နေတဲ့သဘောထားမျိုးတွေကိုယ်စီမှာမရှိအောင်ဆေးထုတ်ဆေးထုတ်ကိုကိုကိုပဲအာရုံပြန်ဆိုင်ပြီးတော့နေသွားတာအန္တရာယ်အကင်းဆုံးနေနေအေးချမ်းမှုကိုပေးမဲ့နေနေပါလို့ပြောချင်ပါတယ်ကဘာသူကဘာသာပေါင်းနေစဉ်ဘဝကိုအေးချမ်းစွာအန္တရာယ်ကင်းစွာကြော်ဖြတ်နိုင်ကြပါစေ